ไอ้เสียงตัวไอ้ตัวเนี่ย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 เนี่
ကျွန်တော်တို့ကအဲ့ဒါလည်းပိုက်ရှင်းမဲ့လုပ်မှာပေါ့နော်အဲ့တော့လုံးမခံနိုင်ပါဘူးဒီကွာလေဒီစားစုအဲ့ဒါကျွန်မအဲ့ဒါနဲ့အဲ့ကိုရှင်ငါတို့တို့လောကစိတ်ညစ်တယ်အဲ့အဲ့ဆိုငါတို့ဆံမဲတဲ့ဆွေတော်ရှင်ရှင်ပြန်မင်းလုပ်တာအဲ့ဆွေတော်ကတော့ဆုံနေတယ်ဆွေတော်ရဲ့နောက်ဆုံနေမှာတော့တို့အမျိုးရအလုံးမနေဘူးဒီကအမရဲ့ညီရဲ့ရှိအမိနဲ့ပြန်ဆုံသွားတယ်အဲ့တို့မှလည်းတော့ရောက်လာတယ်ညကိုလည်းဝမ်းသာရတော့ပေါ့လေတို့ရှင်အမျိုးတွေပါရောက်လာတယ်ကိုယ်လည်းတော့မိန်းကလေးပဲဆိုတော့အမမလုပ်တယ်ငါမလဲဘယ်လိုလဲဆိုတိုက်လက်တက်ပြီးသွားဖြစ်သူလည်းသူ့ကြောင့်လည်းဖြစ်တာငါကြောင့်လည်းပြန်ပါအဲ့တော့ကျမတို့ဒါတောင်းပန်ပဲပါမယ်ဆိုရင်ကျမတို့ကလည်းဘာမှမလုပ်ပါဘူးဒီကလေးတွေကျမတို့ကနောက်ရေးရှိသေးတယ်အဲ့ဒါလည်းပဲကျမတို့ဒါလည်းတို့ချင်းကိုကအမြဲတမ်းဘယ်တော့အဲ့လိုလဲဒုက္ခရောက်လို့မလုပ်ချင်ဘူးကိုသမီးဒုက္ခရောက်သွားတော့နော်ဒီလိုပြောဆုံးလာကြတော့ဒီကလေးတွေကသူတို့ကဘဝတက်ကဘာမှမဝင်ပြည့်ဘူးလေအဲကြောင့်ငါတို့ကြောင်းလာတောင်းမှပဲဆိုလို့ရှိရင်ကျမကကြေးပြီးမှပါကျမကဘာလို့ဟောဘောဘယ်လိုပြောရမလဲကျွန်တော်ကိုယ်တိုင်လည်းရင်မောင်းတရားဘူးเนาะကျွန်တော်ကိုယ်တိုင်လည်းကားအက်ဆီဒန့်တွေလည်းဖြစ်ခဲ့ရတယ်เนาะဟိုဘယ်လိုပဲဖြစ်ဖြစ်ပေါ့เนาะယင်ကြီးယင်ငယ်မှာပေါ့เนาะဟိုယင်ကြီးရပါမှမယင်ငယ်ရပါမှပေါ့เนาะဟိုကိုဘကကျွန်တော်ဆိုရင်တော့ကိုဘကဥအောင်တောင်းမှန်လိုက်တယ်ဟိုဘာလို့ဖြစ်ကိုမှန်နေလဲကိုတောင်းမှန်လိုက်တယ်ဟိုယင်ငယ်မှားနေတယ်ကျွန်တော်တောင်းမှန်တယ်ဘာဖြစ်ဟိုတောင်းမှန်ခြင်းအဖြစ်ပေါ့เนาะဟိုဘယ်သူမှဆိုနည်းနည်းလေးတော့စိတ်သက်သာလာတော့เนาะခုလိုမျိုးကြီးဟိုတိုက်ပြီးမောင်းပြီးွားတာကြတော့မလုံတဲ့နဲ့လုံရတဲ့ခုလိုမြင်တယ်ပြီးတော့အခုဆိုရင်လူတေဆုံးသွားပြီဖြစ်တဲ့ပုံပေါ့နော်သူကိုယ်တိုင်လည်းဟိုစိတ်မကောင်းဖြစ်နေတယ်လို့ကျွန်တော်ထင်တယ်ပေါ့နော်အဲ့တော့ဒီဘက်ကဟိုမီဒီယာအနေနဲ့ဒီဘက်ကအပါအဝင်ပြောရတယ်ပေါ့နော်ဟိုတရားမစွဲဘူးကလေးတော့ကိုအဆင်ပြေအောင်လုပ်ပေးပါကလေးရှိသေးကိုဟိုတတ်နိုင်သမျှပေါ့နော်ညှိနှိုင်းရတော့ဆောင်ရွက်ပါဒါဆိုရင်နှစ်ဦးနှစ်ဖက်လည်းစီပြီးတော့ဒါပေမဲ့ဟိုတစ်ခုပဲဟိုမောင်းနဲ့ယင်မောင်းကိုပြောချင်တယ်ဟိုကိုမလည်းဟိုစီသားစုရှိခဲ့ရင်ကိုမလည်းတာသမီးတွေရှိခဲ့ရင်ကိုချင်းစာပါလူနာလူသားချင်းစာနာထောက်ထားမှုဖြင့်လာရောက်တောင်းပန်ပြီးတော့ဖြည့်ရှင်လိုက်တာဟာဒီအဲ့ဒီတိုက်ပြေးလာတဲ့ချိန်မှာအကောင်းဆုံးဖြည့်ရှင်ပြီးတော့ကျွန်တော်ကတုတ်တက်မှာပါနော်ဟုတ်ကဲ့ပါအဲ့ဒါကကိုကထဲရမှာလေကိုသမီးကရှင်းရမှာလေဘယ်ပြောင်းလို့မပေးနိုင်ဘူးဘယ်ပြောင်းလို့ကျွန်တော်ကတော့ဒီကလေးကိုတော့ကျွန်တော်ကတော့ဆောင်းရတယ်ဆက်ကနေတော့တနည်းစီကွာကလေးမရှိကလေးမရှိတော့တော့ကျမကလူမရောက်တော့တော့ဟာကလေးလူရမ်းမြောက်နေလို့ပြန်ပြီးဒီကျန်တော့အမေလည်းမရှိပြန်တယ်ပြန်ရတော့ပြရဖို့ပြန်တော့အောင်ပါတယ်ရမှာကလေးကြီးကိုယ်ကတန်းတောင်းနေတိုင်းမှာတွေ့တယ်ဟုတ်မပေးနိုင်ဘူးကတော့ကိုကြီးကြီးဆိုသူ့ရဲ့ပြားပြန်သဘောတူနေတယ်အေးမင်းစိတ်မချဘူးသူကရမ်းချစ်လာပြီးတော့မင်းရမ်းချစ်ဘာလို့သူ့ကိုချက်တယ်ရမ်းလဲ။သူ့ကိုသူ့လိုမရဘူး။ဒီလေးရတာဒီဒီကလေးလေးဆိုတာဒါညို့တော်မဖြစ်သေးဘူး။ပြတ်တယ်။သူကဘာညို့အတရာနဲ့ပဲ။ဘုပ္ပေနနာဘူး။စားနေငုံငုံစားရသူက။ညို့မဆွာသူကတည်တယ်။သူကနေရတယ်။ညို့ကသူဆိုးဘူး။စားဖို့ငုံငါအဲ့လိုအဲ့ငုံငါသူ့ကိုလို့ပုတ်ပုတ်ပေးတယ်သူအဲ့ဘူး။ဒီငုံကြောင်ကအဲ့လိုထားနေရတာ။ခဲတယ်ခဲတယ်ချက်ပြုတ်ချက်လို့ရတယ်သူလည်းမတတ်တာ။မလို့ဆိုစီတို့ပြန်ချုပ်သူကပိုက်ထိုင်တာ။ညဘာလဲတရား။ဟောကျန်တော့လည်းအဲ့ဒီကစက်နိုင်မှာပဲ။ဒီမှာတူတူတော့မကောင်းဘူးကြည့်။ဘယ်လိုလဲ။ဘယ်စက်နိုင်လဲဆီကင်းပါလား။တော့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 ငါတော့အဲ့ငါတော့လည်းအဲ့။ကျန်တော့ဒီကိစ္စကတော့တော့အဲ့ဒီကတော့တော့တော့ဒီကိစ္စတော့ဘယ်လိုလဲ။အဲ့ဒါအေး။ဟောဟိုလောလောဆယ်တော့ကျွန်တော်နိုင်ခုနေတော့နော်။ဒီကနေဒီရဲ့နောက်ပိုင်းကျရင်ကျွန်တော်ရဲ့မိရှိအဆက်ဆက်တင်ရတယ်နော်တကယ်လို့ကိုင်းနိုင်မဲ့ပုံပုံနဲ့ဒီကလေးတွေ့ခဲ့တယ်နော်ကံကောင်းတာပေါ့တခါကျရင်တော့ကျွန်တော်ကိုယ်တိုင်လည်း live message တွေပြောကလေးကိုအပ်ပေးမှာပေါ့နော်ဟောအပ်ပေးမယ်ဆိုတော့ကလေးတွေကိုကျွန်တော်မေးစားခဲ့တယ်ပေါ့နော်ဒီအပွားရတယ်ကျွန်တော်လည်းထားမှာကလေးတွေရဲ့ဇေယျကျပကိုတောင်းဝင်နေတယ်လို့ဒီလိုရှိခဲ့တယ်ကျွန်တော်မိရှိကတော့ဒီလိုတော့ကိုင်းပြီးနိုင်တယ်ဆိုရင်ကျွန်တော်အဲ့မိရှိကိုဒီအပွားရတဲ့ dialogue session လေးနော်ကိုင်းပြီးနိုင်တယ်အဲ့ဒါလူကလူအရန်ကျေးဇူးတင်တယ်လေ။သူအပြောပြောသူကမရှိတော့လေ။အားကြောင့်ဘူး။တပည့်ရလည်းမုံဆုံးသွားပဲ။ကျမလည်းမုံဆုံးသွားပဲဆိုတော့လေ။အားကြောင့်။ဘယ်လိုအရန်ကျေးဇူးတင်တယ်ကျမကလည်း။အားပြုသူကမှမဆက်ဆံရှာလို့လွယ်တာမဟုတ်ဘူး။
့ခုလိုလာကူကြီးခါရတော့ကျမကကျေးဇူးတင်တယ်ရမယ်အားလုံးသူမေးတဲ့သူရောပါအဲ့ဒါကျေးဇူးတင်တယ်ကိုကိုယ်တိုင်လည်းအဖေမျိုးရှိတော့ဘူးပေါ့ဒီဘာမရှိရဲ့ခံစားချက်ကိုနားလည်တယ်ပေါ့နော်ဒါပေမဲ့ဒီကလေးတွေဆိုတအားငယ်လုံးနေပါဟိုဒီဖြည့်ဆက်ဒါအညာကြီးရှောက်ရမှာတကယ်မိဘဆိုတာကတော့တကယ်ဟိုကျော်ဟိုကျွန်တော်ကလည်းအဖြစ်မရှိတော့ဘူးဆိုတော့တူချင်းစားရတာဟိုဒီကနောက်တစ်ချက်ကကြတော့ဒီကလေးကတအားငယ်လေးရယ်ပေါ့နော်ဟိုမိဘဆိုတာတကယ်ဟိုသားသမီးတွေဆိုတထိုင်းတစ်ခုလို့နော်အဖြစ်မရှိတော့အမေဆိုတဲ့တထိုင်းရှိရင်ကလေးတွေကလုံခြုံပြီးရယ်ဘူးကအဖေရောအမေရောမရှိတော့ဘူးဆိုတော့ဒါရင်တခုပြောကြပါဘူးဒီလေးရှေ့ဆက်ပြီးတော့အများကြီးအားရပြီးရတာပုံရင်းကတိုက်ခတ်ပြီးလို့လာတယ်ကအဲ့လိုဖက်ပေါင်းဆောင်ကနေပြီးတော့ဒီတိုက်ခတ်လာတဲ့အရာမျိုးကာဝယ်ပေးနိုင်မိဘလည်းလို့ချန်ပြီးမှမရှိဘူးအဲ့တော့မိဘမရှိရင်အဲ့ဒီကလေးတော့ဒါဟိုမပြောပြတတ်တော့ဘူးကဒါဟိုကအရှင်းမပြေဘူးကြာတော်တော်ဆိုးတယ်ဟုတ်ကျေးဇူးတင်ပါတယ်